Facebook Messenger ထဲမှာတငယ်ချင်းမဖြစ်ထားတဲ့တူတွေစာလာပို့လို့မရအောင်ပိတ်ထားတဲ့နည်းလမ်းကိုပြောပြပေးမှာဖြစ်ပါတယ်။ Messenger ထဲကိုဝင်သွားလိုက်ပါ။ Menu setting ထဲကိုနှိပ်လိုက်ပါ။အောက်ဘက်ကိုဆင်းသွားလိုက်မယ်။ Privacy and Safety ထဲကိုနှိပ်လိုက်ပါ။အောက်ဘက်ကိုနည်းနည်းဆင်းလိုက်ပါ။ Message Delivery ထဲကိုနှိပ်လိုက်ပါ။ People with your phone number ဒီထဲကိုနှိပ်လိုက်ပါ။အောက်ဆုံးနားလေးက Don't receive request ဒီထဲကိုနှိပ်လိုက်ပါ။ဒီကတော့ Update Setting ကိုနှိပ်ပေးလိုက်ပါ။ပြီးရင် Back နဲ့ထွက်လိုက်မယ်။အောက်နားလေးက Friend of Friend on Facebook ဒီထဲကိုနှိပ်လိုက်ပါ။ Don't receive request ဒီထဲကိုနှိပ်ပြီးတော့ထားပေးလိုက်ပါ။ Back နဲ့ပြန်ထွက်လိုက်မယ်။အောက်ဆုံးနားလေးမှာ Other on message or Facebook ဒီထဲကိုနှိပ်ပြီးတော့ on လိုက်ပါ Don't receive request ဒီထဲကိုပြောင်းပြီးတော့ထားပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ရဲ့ Facebook Messenger ထဲမှာကျွန်တော်တို့နဲ့ Facebook ပေါ်မှာတကယ်ချင်းမဖြစ်ထားတဲ့တူတွေစာလာပို့လို့လုံးဝရတော့မှာမဟုတ်တော့ပါဘူး